ြည်သူတွေအားလုံးပဲမင်္ဂလာပါဗျာမြမပြည်သူတွေကအဝင်အဝင်ဆိုပြီးတော့ချစ်ခင်နှစ်သက်အားပေးကြတယ်မိုရီဆာကီဝင်းဟာသူ့ရဲ့ပထမဆုံးဒါရိုက်တာအဖြစ်ပွဲဦးထွက်ကြတယ်လာခဲ့လို့ပြောမိရပါတယ်သူ့ရဲ့ဆမ်လို့မြည်ရတဲ့ရှော့ဖလင်ဟာပွဲဦးထွက်မှာပဲရှော့ဖလင်ဖက်စတီဗယ်ရဲ့အမြင့်ဆုံးဆုကြီးကိုဆုပ်ခုနိုင်ခဲ့ပါတယ်ကျွန်တော်ဒီဆုကိုရရှိလိမ့်မယ်လို့ဘယ်တော့မှမထင်ခဲ့ပါဘူးအခုလိုဆုကိုရရှိခဲ့တဲ့အတွက်လည်းတော်တော်လေးကိုဝမ်းသာပါတယ်ဒါကျွန်တော်ဘွားအတွက် surprise တစ်ခုလို့ပြောရမှာဖြစ်သလိုကျွန်တော်ရဲ့နှလုံးသားထဲမှာလည်းအပျော်ရည်နဲ့ပြည့်နေနေခဲ့တယ်လို့အသက်33နှစ်အရွယ်ရှိပြီဖြစ်တဲ့မော်ရီဆာကီဝင်းကဂျူရူ news ကိုပြောခဲ့ပါတယ်အကြမ်းမြတ်25မိနစ်စာရှိတဲ့ဇလန်တိုလီယာကဘာပေါ်မှာရှိတဲ့အမျိုးမျိုးသောရုံးကန်လှူရှားမှုများနဲ့အတူကျင်းလက်တော်ရည်ရဲ့ရိုးရှင်းသောဘွားရည်ကတက်ကြီးရောဂျပန်မျိုးသမီးတူကိုနောက်ခံထားကြပြုခဲ့တာဖြစ်ပါတယ်ဘွားဖြစ်သူကမြန်မာနိုင်ငံမှာရှိတဲ့သူမျိုးတက်ကြီးရောဘွားရည်ဘွားကိုပုံဖော်ထားတဲ့ရိုးရှင်းကာကကြရတာတကယ်ကိုခံစားရတယ်လို့မော်ရီဆာကီဝင်းကပြောကြပါတယ်။ဆက်ကတော့ဒီစကားဟာတက်ကြီးရွယ်ကိုလူအဖွဲ့စီရဲ့ပြဿနာအကြောင်းဆိုရင်တကယ်တမ်းမှာကျွန်တော်တို့ဘေးမှာအမျိုးမျိုးသောဒုက္ခတွေတွေ့ကြုံပြီးနေ့စဉ်နေ့တိုင်းဘဝတွေဘလောက်တောင်ပြောင်းလဲသွားလဲဆိုတာတွေကိုတွေ့ရမှာပါလို့မော်ရီဆာကီဝင်းကပြောကြခဲ့ပါတယ်။အဖွားကိုဇက်လိုက်ဖြစ်ဇက်အင်တက်ထားခြင်းအဖြစ်ဇလန်းကကျွန်တော်မူလရည်ရထားတဲ့အများကြီးပူကျပြန့်တဲ့မက်ဆေ့တွေကိုပေးသွားခဲ့တယ်လို့လည်းသူကဆက်လက်ပြီးပြောကြခဲ့ပါတယ်။မော်ရီဆာကီဝင်းကမြန်မာနိုင်ငံမှာမွေးဖွားပြီးအသက်9နှစ်အရွယ်ကဂျပန်နိုင်ငံကိုပြောင်းရွှေ့ခဲ့သူဖြစ်ပါတယ်။အဂျူနီယာအထက်တန်းဒုတိယနှစ်မှာကင်းတောက်ခံခဲ့ရပြီးကတည်းကမော်ရီဆာကီဝင်းကဂီတစက်ကုံပေါ်မှာဖြော်ပြင်းနေသေယုတ်ဆောင်တဲ့အဆိုတော်တစ်ယောက်ဖြစ်လာခဲ့တာဖြစ်ပါတယ်။2018ခုနှစ်မှာရိုက်ကူးခဲ့တဲ့စတီဗန်စပီဘတ်ရဲ့ရုပ်ရှင် Ready Player One မှာလည်းဒါရိုက်တာအဖြစ်ဟောလိဝုဒ်မှာပွဲဦးထွက်ပါဝင်ခဲ့ရပါတယ်။မော်ရီဆာကီကဟောလိဝုဒ်အမေရိကန်ရုပ်ရှင်တွေကမတူညီသောလူမျိုးပေါင်းစုံပါဝင်သေယုတ်ဆောင်ဖို့လွယ်ကူနေပါပြီ။ဒါပေမဲ့အာရှရုပ်ရှင်တွေမှာပဲပို့ပြီးတော့သေဆောင်ရှင်တယ်လို့သူကပြောခဲ့ပါတယ်။ဟောလိဝုဒ်ကိုတွားရတာဖြော်ပြင်းနေပဲထိတ်တန့်ကိုရောက်ဖို့ရှုမြင်ထားပေမဲ့ထိတ်တန့်ရောက်ဖို့ကတော့အရင်မကြည့်ပါဘူး။အာရှရဲ့အစိတ်အပိုင်းဖြစ်ရခြင်းကိုပဲပို့ပြီးတော့ဂုဏ်ယူပါတယ်လို့ဘိုရီဆာကီဝင်းကပြောကြားခဲ့တာပါ။ပြည်သူတွေအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။